ကျွန်တော်ဥပဒေမှာပလဲဝင်ပလဲဝင်ရကောင်းနေပါတယ်။ကိုယ်လေးခုမှနေပါတယ်။အမေကမြင်းရစာပြီးခေါ်နေတယ်ဗျာ။ဒါတော့ဒီမင်းကမြင်းပြောလို့ကျွန်တော်လာနေတာပါ။အဲ့ဒါပလဲဝင်အောင်ဒီလေးခုမှနေပါ။ဟုတ်ကဲ့အပ်ပါတယ်ဗျာ။အပ်ပါတယ်ကျွန်တော်အရာကျွန်တော်အရှိရအရာလဲပါတယ်။ဒီဘုန်းကြီးလည်းဘယ်လိုနှီးရတယ်။စစ်ရှိဝင်နေမှာပဲနော်။ယာယီရတော့ကျွန်တော်ဝေးပေါ့ပဲ။သဘောဆရာ180ကျုံးမှနေထိုင်ပါတယ်အဲ့မှာယာယီကျွန်တော်ခေါ်ရမှာလေအဲ့ရေတန်းကိုချွေးမွေးလို့လာပြပါလေအဲ့နာနေတော့ဘာမှမမြင်ကြဘူးဘာမှမမြင်ဘူးကျွန်တော်လေဘယ်လိုစီမံမှလည်းကိုကျော်လည်းမသိဘူးကျွန်တော်ခုကကိုယ်အိမ်နဲ့ကိုပြန်ပြီးရှင်တာဒါကိုယ်ခါရကိုပြန်ပြီးရှင်ကိုယ်ခါရကိုတောင်းမှပြန်ပြီးရှင်ဒါပဲရေရှိတဲ့ကိုတော့ဒီလိုပဲကျွန်တော်စဉ်းစားပါတယ်ကောင်းမှုဒီခံရလို့ကျွန်တော်ရေးကြည့်တယ်ဒီရှိကြီးကိုဘယ်လိုကြားလို့ဖြစ်နိုင်ဒီရှိကိုကျွန်တော်ကောင်းမှုဒီနိုင်ရမယ်ကောင်းမှုဆက်တော့နိုင်ရမယ်ဒါပဲကျွန်တော်ရှင်းတယ်တောင်းဆိုတယ်စဘာမှမတောင်းဆိုပါဘူး